ဇေယျရွှေမြေပေါ်လုံးသိမ်းပိုင်ရှင်အားမုံရွာခရိုင်မှာခရိုင်အောက်ကစားကွင်းတည်ဆောက်ဖို့အတွက်သခိုင်းတိုင်းမုံရွာတောင်ကရုတ်ကုန်းတွင်မှရှိတဲ့ဘိုးဝါပိုင်အိမ်မြေနေရာတွေကိုအတင်းအဓမ္မသိမ်းယူနေပါတယ်။အခုပေါ်နော်ဘီ9ထောင်ပြီးတော့ကြတော့ဆန္ဒသဘောထားဖော်ထုတ်နေတဲ့သူများကတော့ဒါရွှေငကားမင်းကုမ္ပဏီပိုင်ရှင်ဦးဝင်းမြေကနေပြီးတော့သူတို့ပိုင်ဆိုင်တဲ့မြေများကိုသိမ်းဆီးဖို့ဒါစူးစမ်းခံစူးစမ်းပြီးတော့ပေါ့နော်သိမ်းဆီးဖို့ရာအတွက်ကြံစီခံရတဲ့လူများရဲ့ပုံဖြစ်ပါတယ်ရှင်။ဇေယျရွှေမြေဘောလုံးသိမ်းပိုင်ရှင်ဟာစီးပွားရေးနှင့်ကုသရေးဝန်ကြီးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းမြင့်ဖြစ်ပြီးရွှေငကားမင်းဆောက်လုပ်ရေးကုမ္ပဏီပိုင်ရှင်လည်းဖြစ်ပါတယ်။အဆိုပါသိမ်းယူထားတဲ့မြေဝက်နေရာမှာခရိုင်အကစားကွင်းနဲ့ဟိုတယ်တည်ဆောက်မဲ့အပြင်အဆင့်မြင့်မုံရွာတောင်အင်အားစီမံကိန်းကိုလည်းရွှေငကားမင်းကုမ္ပဏီကတာဝန်ယူတည်ဆောက်မှာဖြစ်တယ်လို့သိရှိရပါတယ်။တရခုနှစ်ခုနှစ်မှာဘုံကျောင်းတာရေးလက်ထက်မှာခရိုင်အကစားကွင်းအတွက်ဆိုပြီးတော့မြေပိုင်ရှင်ခရိုင်ရှိမြေပိုင်ရှင်များဌာနကနေသိမ်းယူခဲ့ပါလေ။အခုသိမ်းတော်စားရဲ့မြေခွက်ထဲကနေ35ပြည်ပေ160ဦးခရိုင်ဝင်ပေါက်လမ်းအတွက်ဆိုပြီးတော့တိတ်ဆိတ်ခတ်ခဲ့ရပါလေခရိုင်အကစားဝင်းတိစောက်တဲ့ခါမှာဥတ္တရိုင်းနေအဝင်မုတ်တွေတော့ပြီးပြီးသိန်းနေရာဒီဘကုန်ခဲ့ရပါလေမျိုးမီမျိုးပါဌာနေရလဲငွေတွေကောက်ခံရတဲ့ဆိုတော့ကြားသိရပါလေအခု2009ခုနှစ်ရောက်မှာရွှေငကားမင်းကုမ္ပဏီဆိုတာဇေယျရွှေမင်းကလပ်ရဲ့ပိုင်ရှင်မှာအဲ့ရွှေငကားမင်းကုမ္ပဏီပိုင်ရှင်ကဘယ်လိုလဲဆိုရင်ဦးဝင်းမြင့်ဖြစ်တယ်ဦးဝင်းမြင့်ဖြစ်ပါလေဦးဝင်းမြင့်ကလက်ရှိမှာစီးပွားရေးနဲ့ကုသရေးပြည်အောင်စုဝန်ကြီးဖြစ်ပါလေပြည်အောင်စုဝန်ကြီးတယောက်ဖြစ်တဲ့ပြင်မဲ့သူရဲ့လောဘတက်မှုကြောင့်ဒီလက်ရှိတရားခံဟောတရားစွပ်စွဲခံရတဲ့အုံရှိပါလေအရန်ကိုနင့်လာပါလေသူတို့တွေကိုတပြားတစ်ချက်မှမပေးမဲ့နေတော့ဘုံဒီကိုဆွဲနေတာပါခရီးအားကစားဝန်ကြီးလောဘပြတ်သွားပြီးတော့ရွှေငကားမင်းကုမ္ပဏီရဲ့အကျိုးစီးပွားအတွက်နေခွက်ပေါ်ရောင်းချတဲ့လူဲစီပါလေသူတို့စင်းနေအင်အားဆိုပြီးတော့စိုင်းပုံကြီးပြည်တိုင်းကြီးတောင်ပြီးတော့ရောင်းတာပါကျင်းမြလို့ဆိုရင်950 600လို့ခေါ်ပါတယ်အတွင်းမြေခွက်တွေ450လို့ခေါ်ရောင်းနေပါတယ်အခုသိမ်းယူခံနေရတဲ့မြေခွက်တွေဟာမုံရွာခရိုင်ကတာဝန်ရှိသူအုပ်ချုပ်ရေးမှူးလူကြီးမင်းတွေနဲ့ပြည်တော်စုဝန်ကြီးဦးဝင်းမြင့်တို့ပူးပေါင်းသိမ်းယူနေတာဖြစ်ပြီးမြေပိုင်ရှင်အချို့ကိုဖမ်းဆီးအရေးယူထောင်ချတာတွေပြုလုပ်နေပါတယ်သူကလက်ရှိဦးဝင်းမြင့်ကကျွန်တော်တို့တရားစွဲဆိုရတဲ့ကြောင်းရင်းကတော့မြေပေးမိန်ပေးထားတဲ့ဦးမြအောင်ရဲ့မြေပေးမိန်ကြောင့်ကျွန်တော်တို့တရားစွဲဆိုထားပါတယ်တရားစွဲဆိုထားတဲ့မှာမူလမှာကျွန်တော်တို့ခရိုင်မှာသူတို့ကတရားဆွဲတော့ကျွန်တော်တို့ခရိုင်ကဥုံအောင်ကနေမှာကျွန်တော်တို့တရားဆွဲတော့ပိုင်ခွင့်မရှိစုပြီးကျွန်တော်တို့အနိုင်ပေးခဲ့ပါတယ်အဲ့ဒီကနေမှာရွှေငကားမင်းကုမ္ပဏီပိုင်ရှင်ဦးဝင်းမြင့်ကနေမှာလက်ရှိကုတောင်းရောင်းဝန်ကြီးဌာနဝန်ကြီးတူရဲ့တူကနေမှာတိုင်းဒေသကြီးကိုသူတို့ကအယူခံဆက်တယ်ပါတယ်အဲ့ဒီမှာတိုင်းဒေသကြီးကနေမှာဥုံအောင်ကိုပြန်ပြီးတော့စစ်ဆေးပေးပါဆိုတော့ဦးဝင်းမြင့်ရဲ့ဖီအားတွေလည်းပါတဲ့အတွက်ကြောင့်ဦးအောင်တော့ဟာကျွန်တော်တို့ပြန်လည်ပြီးတော့အရှုံးဆိုပြီးတော့ချမိထားခဲ့ပါတယ်တို့ရဲ့တမန်သားကိုလူယူပါလေဆိုပြီးတရားဆွဲခဲ့တယ်ရှင်အဲ့တရားဆွဲပြီးတော့နေချင်းပဲညနေ6နာရီထုတ်ဖို့10မိနစ်လိုမှထောင်ချပြီးတော့ကျွန်တော်ညနေညအောင်မိုးချုပ်တဲ့အထိသူတို့ထောင်ဝင်သားတော်တွေ့ချိန်များတော့ပါဘူးအဲ့ဒီအချိန်မှာသူခန်းသွားချပါလို့ရှင်ထောင်ချပိုက်တာ6လပါကျွန်မအမအားဆိုလို့ရှင်လို့ရှိရင်တမန်စာကိုလူယူပေးတယ်ဆိုပြီးတော့16လချခံရပါတယ်10ရက်10လ2012မှာတရက်ထဲမှာပဲစင့်ခေါ်ပြီးတရက်ထဲမှာပဲတခါတည်းအမိန့်ချမှတ်လိုက်ခြင်းဖြစ်ပါတယ်6လကြာပိုင်းဖြစ်ပါတယ်အခုလိုဘဝပိုင်မြေခွက်နေရာတွေအသိဉာဏ်ခံနေရတဲ့အတွက်မုံရွာတောင်ဒေသခံတွေကသူတို့ရဲ့သဘောထားဆန္ဒတွေကို V9 ပိုစတာတွေထုတ်ပြီးအိမ်ရှိတွေမှာစိုက်ထူထားကြပါတယ်ဇေယျရွှေမြေဘောလုံးသိမ်းပိုင်ရှင်ရွှေငကားမင်းကုမ္ပဏီဥက္ကဋ္ဌပြည်တော်စုဝန်ကြီးဦးဝင်းမြင့်ဟာအခုအခါမှာမုံရတောင်ကရုတ်ကုန်းတွင်မှရှိတဲ့မြေနေရာတွေကိုကာလပေါက်ဈေးထက်ဈေးနှိမ်ပြီးရော်ကြီးပေးအတရားဓမ္မလိုက်လံသိမ်းယူနေတဲ့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့တရားမျှတစွာဆောင်ရွက်ပေးဖို့မုံရတောင်ဒေသခံတွေကတောင်းဆိုနေကြပါတယ်ရှင်